Camilla Idol Matte Cushion Vitamin C는 이바위나장 다이에고 퓨윈능년세이래 아시변진고래 탱비래 SPF 50 PA++++ 바위나장 니라운냥고래 가위비라무 니야오네 예예무원랄라바바 털루야리고 Camilla for healthy skin 那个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 
မြန်မာမှုလေးပို့ပါမယ်အကိုကိုရမှာအကိုပြောတဲ့အချင်းတွေက slow တော့ပြင်ရတယ်ဒါပေမဲ့အကိုကကိုကမြန်မာဖြစ်တဲ့ကြောင့်မြန်မာမှုလေးနဲ့ပြည်သက်ရင်လည်းရအောင်သွားမှာပါအကိုတချင်လို့ရရအကိုက story ဟိုလက်ခံအကိုကောင်းနေမှာ story ရှိတာအဲ့တော့ story အားလုံးအကိုကိုယ်ပြောတယ်အကိုကိုယ်ကလိုက်တယ်ဆိုတော့အကိုလည်းစိတ်တိုင်းကြတယ်တော့ပရိသတ်တွေလည်းအကိုနဲ့တကယ်ကြတယ်ဆိုတော့အကိုကဘယ်လဲဆိုတော့အကိုအခုဆိုရင်မန်နီပါပြည့်ရတာဟိုလောက်မှလည်းပုံလိုက်တာပေါ့နော်လောက်မှလည်းဆောင်းလေလောက်လူမျိုးဆိုတာအကိုကိုယ်တိုင်တော့မှပဲအရင်ကမသိဘူးဒါပေမဲ့အကို show တခုတော့ဖြောရင်းနေမှာလောက်လူမျိုးဆိုတာအကိုတွေ့ခဲ့တာအဲ့တော့ညီမနိုင်ငံမှာဒီလိုလားလူမျိုးရှိရဆိုတော့အကိုပြသချင်တယ်ပေါ့နော်အဲ့တော့ညီမကပြည်သက်တွေအားလုံးအကိုကအဲ့လိုမျိုးပေါ့နော်ညီမနိုင်ငံမှာနေငုံရှိုးတဲ့အရာလေးအကုန်လုံးကအကိုတို့သတိသုံးလေးဖြစ်သွားအကိုကဖော်ပြတဲ့ပုံစံနဲ့အကိုကသင်ဆက်ပေးတာပါအကိုဒီကျန်ကတော့အကိုခုနှစ်ကိုဒီကျန်နားချင်တာပေါ့နော်ဒါပေမဲ့နားရမလားမသိပြောထားရရှိတော့ဒါပေမဲ့အကိုဒီကျန်နည်းရင်တော့အကိုတချင်းတစ်ပုတ်ကိုပြည်သက်လက်ထက်ကိုထည့်ပေးဖို့ရှိပါတယ်ဒီကျန်ချင်းကြေပါအားလုံးပဲကြေပါအားလုံးပဲပြီးတော့ပါပြောနိုင်ကြပါစေပြီးတဲ့ခါကျအနေနဲ့ကင်းကြပါစေလို့ဆုတောင်းပေးပါရစေပြီးတော့အားလုံးအကျဉ်းစောကိုလည်းတောက်ကြစားကြရဲကျန်တဲ့သူရှိကြရဲအဲ့တော့ဒါနဲ့ပုံပုံလိမ့်လေးနဲ့ပေါ့နော်အားလုံးပြောတော့ပပဖတ်တန်းကြပါဘာလို့ဆိုတော့ညီမအတာဆိုင်ကြီးကအရန်ချစ်ဖို့ကောင်းတဲ့အတာဆိုင်ကြီးဆိုတော့အကိုအတွက်တက်ပြက်တော့လို့မရဘူးအဲ့တော့အကိုတို့ကောင်းတဲ့ image တွေနဲ့အကိုဆက်သွားမှာပေါ့နော်အဲ့တော့အားလုံးကိုအထင်းကလေးနဲ့ပြောပြချင်ပါတယ်တောက်တော့ပြောပါပြောတော့အဲ့ပါပြော